WI စိတ်ကြွစီနဲ့ပတ်သက်ပြီးဖြစ်တတ်တဲ့လက္ခဏာတွေကဘာတွေဖြစ်မလဲ WI လို့လူတိများတဲ့စိတ်ကြွယူတစေပြားကိုရာဘယာဘရာမယာမမြင်းစေကျေတီအတီးဆိုပြီးနာမည်မျိုးစုံခေါ်ကြသလိုအိတ်အိတ်တစိတ်ရိုက်ထားလို့အိတ်အိတ်လို့လည်းခေါ်ကြပါတယ် WI မှာအဓိကပါဝင်မှုပစ္စည်းတွေကတော့မီတာဖီတမင်45 mg မှ65နဲ့ကဖရင်25 mg မှ35အပြင်အီတလီယန်ပါဝင်နေဆိုတာပါပဲအီတလီယန်ဆိုတာဘက်ထရီတွေမှာအတုံးများတဲ့တထုတစ်ခုဖြစ်ပါတယ်တချို့ကဆေးပြောင်းကိုဝါစားကြတယ်မီတာဖီတမင်တီးတန့်ပဲပါတဲ့ဆေးတွေကဝါစားလို့ရပါတယ်ဒါပေမဲ့လက်ရှိဈေးကွက်ထဲက W1 တွေကိုတော့မဝါစားလိုက်ပါနဲ့အန္တရာယ်ရှိပါတယ်သူကဆေးကိုအမုံချပြီးနဝမှဘိန်းဖြူရှူသလိုရှူလို့ရသလိုဆေးပြားကိုမိုးရင်နဲ့ဖြော်ပြီးဘိန်းထိုးသလိုတွေးကြိုးတဲ့ထိုးချင်းကြောင့်တွေးကြိုးမှကြီးနေတဲ့မှာဆေးခဲသွားတတ်လွန်လို့တည်ဆုံးတူမနေကြပါဘူးတချို့ကဆေးပြားတွေကိုအငွေ့ပြုတ်လုပ်ပြီးရှူကြပါတယ်အကင်ခဲပြားအိုးဖာတဲ့ပီကေခွန်ဆလိတ်ဘူးခွန်ထဲကခဲပြားအဆရှိတဲ့အောက်ခံခဲပြားတွေအပေါ်မှာဆေးပြားကိုတင်ပြီးမီးအသေးစားလေးနဲ့အပူပေးလိုက်ပြီးထွက်လာတဲ့အငွေ့ကိုရှူရှိုက်ကြပါတယ်။တချို့ကပတ်စံကိုလိတ်လိုက်ပြီးတည့်ရက်ရှူကြသလိုရေတန့်ဘူးခွန်နဲ့ရေခံထားပြီးတော့အေးတောက်ပိုက်နဲ့ရှူကြတာကိုငကငွေ့တန်းကိုလိုက်ဖမ်းတယ်လို့လည်းတင်စားခေါ်ကြပါတယ်။တချို့ကရေမခံရင်အသေးမြန်တယ်လို့လည်းပြောကြပါတယ်။ဒါကြောင့်အစမလုပ်တာအကောင်းဆုံးပါပဲ။ဒီစီဟာအချိန်တက်လာတာအရန်မြန်တယ်လို့အရန်လည်းကြောက်ဖို့ကောင်းပါတယ်။ပါကြောင့်လဲဆိုရင်ဒီစိတ်ကြွဆေးကိုစတဲ့သုံးဆွဲမိသူဟာဘာပဲလို့လို့အာရုံစုဆိုင်မှုကောင်းနေခြင်းတက်ကြွနေခြင်းစိတ်ကြည်နူးနေခြင်းပျော်ရွှင်နေခြင်းအင်အားတွေတိုးနေခြင်းအပြင်အစားစားခြင်းစိတ်မရှိခြင်းတို့ဖြစ်နေတတ်ပါတယ်ဒီဆေးကိုဆက်သုံးဆွဲရတဲ့အမြလူကစိတ်ရောကိုယ်ပါပျက်စီးလာပါတယ်ဆေးသုံးဆွဲတာကြာလာရင်ဖြစ်တတ်တဲ့လက္ခဏာများကတော့ဆေးပမာဏများလာလေလေအာရုံထိမ့်ချုပ်နိုင်မှုကပြက်ယွင်းလာခြင်းကြွက်သားများပျက်စီးလာခြင်းမညံနေပါလာခြင်းတန်တရာစိတ်များပြီးစိတ်ရိုင်းဆိုင်ကြမ်းတမ်းလာခြင်းတို့ဖြစ်စေတတ်ပါတယ်။နောက်ပြီးစိတ်ကြစေးစားနေတဲ့အချိန်တွေမှာဖြစ်တတ်တဲ့လက္ခဏာများကတကုံလုံးကြိုက်ခဲ့ခြင်းအမရှိဖြစ်နေတတ်ခြင်းဘာမှလုပ်ချင်စိတ်မရှိခြင်းအလိုလိုစိုးရင်ထိတ်လန့်နေခြင်းစိတ်တူလွယ်ခြင်းခေါင်းကြိုက်ခြင်းကနာမငြိဖြစ်ခြင်းတို့ဖြစ်နေတတ်ပါတယ်။နောက်ဆုံးစေးဓမ္မအဖြစ်ရောက်လာပြီးစေးသုံးဆွဲဖို့ငွေကိုရအောင်ယူမယ်မရရင်ခိုးမယ်အိမ်ကမရရင်သူများဟာခိုးယူလာတဲ့အထိစေးသုံးရဖို့အတွက်လှုပ်ရဲလာကြပါတယ်ဒီစိတ်ကြွစီးပြားတွေရဲ့ဘေးထွက်ဆိုးကျိုးတွေကတော့အသက်အရွယ်နဲ့လူအပေါ်မူတည်ပြီးကွဲပြားစေပါတယ်လက္ခဏာအများစုကတော့အမြင်မဝါခြင်းကတွင်းချောက်ခြင်းရင်ငတ်ခြင်းပါးစပ်နှံခြင်းတွားအရင်းမှကြောက်တယ်ခြင်းတွားတွေကြွေကျခြင်းနှလုံးခုန်မြန်ခြင်းတွေးတိုးခြင်းတွေးပေါင်ထိုးကျခြင်းနှလုံးတွေးကြွခြင်းယောဂဖြစ်ခြင်းအုံနောက်တွေးယူခြင်းအဆုတ်ရေဝမ်းယောဂဖြစ်ခြင်းချွေးထွက်များခြင်းကိုယ်ပူခြင်းတက်နေခြင်းခြေပြားလက်ပြားအေးဆက်နေခြင်းကြွက်သားနာခြင်းပျက်စီးခြင်းပိန်ချုံးလာခြင်းကြောက်ကပျက်စီးလာခြင်းခါးနာတက်ခြင်းစီးတွားရခက်ခဲခြင်းဝမ်းချုပ်လာခြင်းဆိတ်ရှုပ်ထွေးပြီးဒေါသထွက်လွယ်ခြင်းအယံမေ့တက်လာခြင်းလိမ်စိတ်ပြောင်းလဲလာခြင်းအဆရှိတဲ့အပြင်ဒီထက်အချင်းနေဆိုးလာရင်ကိုယ့်ကိုယ်ကိုတတ်တည်ဖို့အထိလုံလာနိုင်ပါတယ်။နောက်ပြီးဆေးဆွဲနေတဲ့သူကိုရုတ်တရက်ဆေးဖြတ်လိုက်မယ်ဆိုရင်ဖြစ်တတ်တဲ့လက္ခဏာများကတော့စိတ်တက်ကြခြင်း၊ဘာမှလုပ်ချင်စိတ်မရှိခြင်း၊ဆိုးရင်ကြောက်လန့်နေခြင်း၊အစားစားချင်စိတ်များနေခြင်း၊အိမ်မရဖြစ်ခြင်းသို့မဟုတ်အလွန်အမင်းအိပ်နေခြင်း၊စရတွေကို24နာရီအတွင်းကြုံနေရတတ်ပါတယ်။နောက်ပြီးအာယုံကြောအစိတ်တင့်ခြင်းကိုတော့ဆေးဖြတ်ပြီးအချင်းအတော်တန်ကြာအထိခံစားရတတ်ပါတယ်။အရေးကြီးတာကတော့ဆေးဖြတ်ခြင်းစိတ်ရှိဖို့ပါပဲ။ဒါကြောင့်ဆေးဖြတ်မယ်ဆိုရင်စိတ်ကြမ်းမာရေးဆေးရုံတွေမှာတက်ရောက်ကုတမှုခံယူပြီးဆေးဖြတ်လို့ရတယ်လို့မိမိစိတ်ကိုနိုင်နေရင်မိမိပါတာလည်းဖြတ်လို့ရပါတယ်။ဆေးဖြတ်ပြီးနောက်ပြန်လည်မတုံဆွဲမိစေဖို့လိုပါတယ်။မူရည်ဆေးဝါးကိုတတ်နိုင်သမျှဝေဝေးကရှောင်ကျင်ပါလို့တိုက်တွန်းလိုက်ပါတယ်။